ပြောပါတယ်ဟိုဒီအတူကိုရန်ကလည်း support ဟိုဟာဒီလိုပြိုးပဲဖြစ်စေချင်တာလေကျွန်တော်စူးစမ်းနေတဲ့အလျောက်မှာပြိတ္တတွေအားပေးတော့သူပါပြောသူလည်း AC ပဲအကုန်လုံးကလည်းကျွန်တော်ဟိုမြင်တာနဲ့ဟိုကြီးကျင်ကြတယ်၊ကွေကျင်ကြတယ်၊ချစ်ကြတယ်အဲ့ဒါအဲ့အတွက်လေအဲ့အလေးကကျွန်တော်တို့ပြားပေးတဲ့စုလက်ပါပဲဟုတ်ကဲ့ပါဘုရားကိုလေးအရေးချစ်တယ်လို့သိရတယ်ဒါပေမဲ့တယောက်ကိုကိုချစ်မှတော့သူလည်းချစ်တာပေါ့ဟုတ်ကဲ့ကိုချစ်သူချစ်သူချစ်ကိုချစ်တွေပါပဲဟုတ်ကဲ့ဒါဒီလိုပါပဲဟောပြတာတော့ဦးလိုက်ရေးစစ်လို့ပြောပြရအောင်ဘာလို့မေးနေတာလို့ဟိုပြင်းချင်းမပြေဘူးပြီးရင်ကျွန်တော်ပါကျွန်တော် Facebook မှာတင်ပြပါတယ်ကျွန်တော်အဲ့လိုကြီးကျတော့ပြိသက်ရေအဲ့လိုမျိုးမပြောချင်တော့ပါဘူးကျွန်တော်အကုန်လုံးကကျွန်တော် follow လုပ်တာရင်မြင်နေရမပြုနေရမှာပဲလေဒီကကျွန်တော်ရုပ်ချင်းကားတွေအများကြီးရိုက်နေတယ်အလုပ်တွေစူးစမ်းနေတယ် series တွေရိုက်နေတယ်အဲတစ်ချိန်နေလဲဆိုနေတယ်အကုန်လူပြညာရေးပတ်သက်တဲ့အလုပ်တွေအကုန်စူးစမ်းပြီးလုပ်နေပါတယ်ဆက်လက်ပြီးတော့လည်းအားပေးကြပါလို့ပြောချင်ပါတယ်ခင်ဗျာ surprise ရမှုရှိတယ်ခင်ဗျာဘယ်အောင်လဲမသိဘူးကို surprise ဟိုပါဘယ်လိုတိုင်းနေနေပတ်သက်ပြီးဒါတော့ညီကိုချင်းအမပွဲတူတူဆိုဖို့တော့ရှိတယ်အဲ့မှာတော့ကျွန်တော်လည်းဘလို့တခုခုလို့သူ့အမတ်တရားလေးလက်ဆောင်တော့ပြပြမတင်လဲညီကိုချင်းချင်းပါဘယ်လိုတိုင်းညီကိုချင်းလေးတွေပြည့်ပြည့်ခွင့်တယ်လားကောင်းပါလေချစ်ကြသူများပြောရတဲ့နေပေါ့ဟုတ်ကဲ့ဟာမင်းနာပေါ့ဘယ်လိုတိုင်းဒီအစီအစဉ်အစီအပါပဲကျွန်တော်ပွဲသချင်းဆိုရင်လည်းဖြတ်သန်းပါပဲ Imperial Blue Music Tour နဲ့ကျွန်တော်သချင်းဆိုရင်လည်းဖြတ်သန်းပါပဲရန်ကုန်မှာပေါ့နော်ဟုတ်ဟုတ်ကောင်းပါလေဘာဆပ်ပိုက်တော့ဘာလို့ပြောရမှာကျွန်တော်ကတော့ဒီကားထဲမှာအချစ်သမားကြီးပေါ့ဒတ်တာလို့အချစ်သမားကြီးပေါ့ဟိုအီချောဖို့ကြွေရတဲ့ character ပါပထမဆုံးပါပဲဒီလိုမျိုးအဲ့လိုမျိုးမင်းသမီးတယောက်ကိုကျွန်တော်အနေနဲ့အဲ့လို comic side ကနေပြီးတော့ဒီလိုမျိုးကြွေပြရတာပထမဆုံးပါပဲအဲ့ရတော့အမတ်တရားပါဟုတ်ဘယ်လိုမျိုးနောက်ကဲလဲနောက်ခဲ့တာတော့အဲ့လိုမျိုးကျွန်တော်ကိုယ်တိုင်လည်းအခုမှအဲ့ဂျော်စီယာတိုးခိုင်လင်းဆိုတဲ့ character ကိုလာချက်တာပါကို character ကိုလာကြည့်တယ်အဲ့ကြောင့်ဒီတိုင်းအဲ့တိုင်းကိုဝင်လာတာလာချက်တဲ့အနေနဲ့ okay အဲ့ကြမှာကြည့်ရမှာပါတကယ်လို့ရိုက်စင်ရလဲတော်တော်ရီရပါတယ်ကျွန်တော်တို့ဟုတ်ကဲ့တွေးကြုံကတော့ပြေးကြောင်းကဘယ်လိုပြောမလဲကျွန်တော်အဖွဲလိုက်စူးစူးစီးစီးနဲ့ကျွန်တော်တို့ရိုက်ကြတယ်အက်တရီကအများကြီးပဲဒီထဲမှာလူလဲစုံတယ်လူစုံမိမဲ့တော့ညာလဲသူ့ site သူ့ site မှာအကုန်လုံးကတာဝန်ကျေကြတယ်ကျွန်တော်တွေဟိုတက်တက်ကြွကြွနဲ့အကုန်လုံးပေါ့နော်တက်ညီလက်ညီနဲ့အာဟိုပုံခေါ်ထားကြတဲ့ဟာတာကားကြီးပါဟုတ်ကဲ့ဒီနောက်ကလေးလို့ရတယ်ဒီလိုမျိုးကျွေပြီးတော့နောက်လာတာပထမဆုံးဒီလိုအဲ့ရ character ပေါ့အဲ့ပ character ကိုကျွန်တော်ပထမဆုံးရိုက်ဖြစ်တာပေါ့ဟိုပါအကိုပေးလာတဲ့တောင် character အဲ့လိုဖြစ်တော့ကျွန်တော်လဲလုံးသွားတာပေါ့အဲ့လိုဘာလို့လဲခင်ဗျာဟိုအကောပြင်းဒီအနေနဲ့လက်တွဲလာတာဂျာပြီးဘိုဘို entertainment ဟိုဘိုဘို film production နဲ့ကလည်းကျွန်တော်ကားပေါင်းနေများစွာလက်တွဲလာတဲ့အတွက်ကြောင့်ဒီထဲမှာကျွန်တော်ဒီ character လေးပေးလာတဲ့အတွက်ကြောင့်ကျွန်တော်လက်ခံပြီးရောပျော်ရွှင်စွာနဲ့လက်ခံလိုက်တယ်တကယ်လည်းရိုက်တော့လဲအကုန်လုံး AC ပဲအဲကျွန်တော်ထင်တော့အဲ့လိုမျိုးပါပဲဟာ Okay အားပေးနေကြတဲ့ပရိသတ်ကြီးကိုအထူးတူးတူးဆုတောင်းပါတယ်2020ထဲမှာကျွန်တော်ရဲ့တင်ပြမှုတွေတင်ဆက်မှုတွေရုပ်ရှင်ကားတွေ series တွေလာပါလိမ့်မယ်ဇတိုက်ဆိုလို့အဲ့အတွက်အားပေးဖို့တော့အတော်ကြီးအားပေးဖို့တော့ပြင်သားကြဖို့ပြောချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျေးဇူးပါနော်ဟုတ်ကဲ့ပါ